Hello อารมณ์มิงลาวะอะคูดีวิดีโอเลยมาจนเราฮะคลิกโลวิดีโอเลยโอลบยาทำมาพี่ไปโอเคคลิกโลวิดีโอเลยกูไปเจอเลยสระจนเราเนี่ยดูดูไล่เล่าจี้อ่ะบ๊อบยาจริงๆจนเราTikTok มาวิดีโอตะบอกอีใหญ่ป่ะวิดีโอตะบอกกูใหญ่ไปตัวชื่อเนี่ยดูวิดีโอตะบอกอีใหญ่ป่ะอะแล้ววิดีโอตะบอกกูอัญเชิญไปตัวชื่อเนี่ยจนเราก็ซะพี่တော့เกือบแท้กูဝင်มาဖြစ်ไปติ๊กเก็ตได้ยังဝင်มามั้ยဝင်ป่ะแล้วရှင်ကျွန်တော်คุณน่ะว่าหนูเปิ้ลจัดได้นี่คุณน่ะว่าย้ายแค่ TikTok วิดีโอเลกูแท้ป่ะมั้ยแท้ป่ะแล้วရှင်ကျွန်တော်ก็effect ได้ဝင်มามั้ยเนาะ effect ได้ဝင်มามั้ย effect ได้ဝင်ပြီးသွားလို့ရှိရင်เนาะကျွန်တော်တို့ color frame ကိုနှိပ်လိုက်ပါမယ် color frame ကအောက်မှာဖြစ်ပါတယ် color frame ကိုနှိပ်ပြီးသွားလို့ရှိရင်ဟိုအမှန်ကြီးလေးနှိပ်လိုက်ပါအမှန်ကြီးလေးပြောရင်အောက်ကအရှေ့ကြီးကိုနှိပ်လိုက်ပါမယ်နှိပ်ပြီးသွားလို့ရှိရင်เนาะအာနောက်တစ်ခုကြတော့ကျွန်တော်တို့က f effect ထဲဝင်ပြန်ဝင်မယ်ပြန်ဝင်ပြီးတော့ basis တဲကိုဝင်မယ်basic level ဝင် mini song ကိုနှိပ်လိုက်ပါမယ်နှိပ်ပြီးတော့ရှင့်အမှန်ချက်ကိုနှိပ်လိုက်အမှန်ချက်ကိုနှိပ်ပေါ်အောင်ကိုတော့အရှိတန်ထားလိုက်ပါမယ်နော်အောက်မှာလေဒီလိုအရှိပြန်ဆွဲလိုက်ပါမယ် share ပြီးတော့ရှင့်ကျွန်တော်တို့ဟိုဘေးနားက effect ထဲကိုပဲပြန်ဝင်ပါမယ် effect ထဲကိုပြန်ဝင်ပြီးတော့ကျွန်တော်တို့ဘာကိုနှိပ်မလဲဆိုတော့ဟို basic ထဲကဒီနဲ့စားရဲ့ဥစ္စာပေါ့ဟာကျွန်တော်ခုပြရတဲ့ဥစ္စာလေးကိုနှိပ်လိုက်မယ်နှိပ်ပြီးသွားလို့ရှိရင်အမှန်ချစ်ကိုနှိပ်မယ်မှန်ချစ်နှိပ်ပြီးသွားလို့ရှိရင်ရှေးဆွဲလိုက်ပါမယ်ရှေးဆက်ပြီးသွားလို့ရှိရင်ကျွန်တော်တို့နောက်တစ်ခုကိုထားပါမယ်ကိုအသုံးပြုကျင်တဲ့နေရာမှာ split ခံလိုက်ပါမယ် split လေးခံပြီးသွားလို့ရှိရင်ကျွန်တော်တို့အဲ့နေရာမှာ speed အသုံးပြုမှာဖြစ်ပါတယ်speed တောင်းပြုမယ်ဆိုတော့ကျွန်တော်အဲ့ဒီဥစ္စာကိုဝင်လိုက်ပါမယ်ဝင်ပြီးသွားလို့ရှိရင် speed ထဲဝင်လိုက်ပါမယ်ဝင်ပြီးသွားလို့ရှိရင် scene ဆိုင်ဆိုင်ဝင်လိုက်ပါမယ်ဆိုင်ပေါ်လို့ရှိရင်ကျွန်တော်ဟို jump camp ဆိုတဲ့လက်အုပ်ချီနေတဲ့ဥစ္စာကိုရွှေ့လိုက်ပါမယ်ကိုကျော်တဲ့ speed ကိုကိုရွှေ့လို့ရပါကျွန်တော်ကဒီမှာဥပမာအနေဖြင့် jump camp ဆိုတဲ့အဲ့ဥစ္စာလေးကိုရွှေ့ထားတာဖြစ်ပါတယ်အကောင်လုံးကို jump camp လို့တစ်ခုချင်းစီရွှေ့လိုက်ပါတယ်ထွေးခိုက်ပြောလို့ရှိရင်အောက်ကအမှန်ချက်ကိုနှိပ်လိုက်ပါတယ်နှိပ်ပြီးသွားလို့ရှိရင်တော့ကျွန်တော်တို့ကဟမ်ဟိုပလေးကြည့်လိုက်ပါဦးနော်โอเคပလေးချီဘူအိုင်ဆိုတော့ကျွန်တော်တို့အနောက်ကကိပ်ကတ်ဆိုတဲ့ဥစ္စာကို delete လုပ်လိုက်ပါမယ်။လုပ်ပွားလို့ရှိရင်ကျွန်တော်တို့ save လုပ်ပြီးတော့ gallery ထဲကနေ gallery ရဲ့ကိုထည့်လိုက်တာဖြစ်ပါတယ်။ဒီ video တွေတော့ဒီလောက်ပါပဲခင်ဗျာ။မသိရင်တော့လာမေးလို့ရပါတယ်ဗျာ။တခြားနောက်ထပ် video တွေမှာလည်းတခြားမတူတဲ့ပုံစံတွေနဲ့ဘယ်လိုလုပ်လို့ရလဲဆိုတာကိုလည်းပြပြသွားမှာဖြစ်ပါတယ်။ဒီ video ဒီတိုင်းမှာပေါ့ကိုအသုံးပြုရင်ပြုအသုံးပြုခြင်းနဲ့ဒီပုံစံတွေကိုလည်းအသုံးပြုလို့ရပါတယ်လို့ဖတ်ချင်ပါတယ်။ Bye bye.